ထိပ်သီးစီးပွားရေးလုပ်ငန်းရှင်ဦးသိန်းထွန်းတည်ထောင်ခဲ့တဲ့မြန်မာ Golden Star MGS စားတောက်ကုန်နဲ့ဖက်ဆက်လုပ်ကိုင်နေတဲ့လုပ်ငန်းကလွဲရင်မြန်မာနိုင်ငံမှာအခြားသောရင်းနှီးမြှုပ်နှံမှုမရှိဘူးလို့ Kaspar Group ကထုတ်ပြန်လိုက်ပါတယ်ဒိမတ်အဖျော်ယမကာကုမ္ပဏီအနေနဲ့မိမိတို့ရှိနေခြင်းကဒေတာခန့်အတိုင်းအဝိုင်းအတွက်ပုံမကောင်းမွန်လာစေဖို့အကျိုးသက်ရောက်တယ်လို့ယုံကြည်ကြောင်းပြောကြားထားပါတယ်။မိမိတို့ကလုံသား430ကိုဓာတ်ရိုက်ခန့်အပ်ထားပြီးဒေတာရင်းစီးပွားရေးမှာအလုတ်အကင်ပေါင်း3000ခန့်ကိုပံ့ပိုးပေးထားတယ်လို့ဆိုပါတယ်။ Kaspar အပါအဝင် Heineken နဲ့ Time Beverage တို့ကနတ်ဆက်အစိုးရထံနှစ်စဉ်အမေရိကန်ဒေါ်လာတန်150ကျော်ကိုအခွန်ငွေဖြင့်ပေးသွင်းနေကြောင်းကြိုးမျက်မြူသောနိုင်ငံတကာပွင့်လင်းမြင့်သားမှုဆိုင်ရာအဖွဲ့ DDoS ကဖော်ထုတ်ခဲ့ပါတယ်GFM ရဲ့ April 29ရက်နေ့ထုတ်ပြန်ချက်အတွင်း2021 October လမှ December လအတွင်း Kaspar မြန်မာလုပ်ငန်းခွဲအနေနဲ့အထူးကုန်စည်ကုန်အဖြစ်ကျပ် 9.1 ဘီလီယံအမေရိကန်ဒေါ်လာ 3.9 တန်ပေးသွင်းခဲ့တယ်လို့ဖော်ပြခဲ့ပါတယ်။ Kaspar ကမြန်မာမှာဖြစ်စေ၊ဒိမတ်မှာဖြစ်စေ၊အခြားဘယ်ဈေးကွက်မှာဖြစ်စေအခွန်တွေနဲ့ပေးဆောင်ရန်တာဝန်တွေကိုပေးဆောင်ဖို့တာဝန်ရှိတယ်ဆိုတာပါပဲလို့ GFM ကိုထုတ်ပြန်ခဲ့ပါတယ်။မိမိတို့အနေနဲ့မြန်မာနိုင်ငံမှာလုပ်ငန်းပတ်ဝန်းကျင်ကောင်တစ်ခုကိုတည်ရှိနားလည်ဖို့အတွက် 2022 ခုနှစ်မှာပုံမအကောင်တဲ့လူအခွင့်အရေးတင်ကြိုစီးဆင်းမှုလုပ်ငန်းတွေတုံ့ပြန်လှုပ်ဆောင်မှုတရက်ကိုစတင်ခဲ့တယ်လို့ဆိုထားပါတယ်။ဒိမတ်ဘီယာကုမ္ပဏီအနေနဲ့ MGS နဲ့ပူးပေါင်းကာကန်ဒေါ်လာ85တန်တန်ဘီယာချက်စက်ရုံကိုပဲခူးမြို့မှာဖွင့်လှစ်ထားပြီး Kaspar Turbo နဲ့ရိုးမစတဲ့အမှတ်တရစိတ်၃ခုကိုပြည်တွင်းဈေးကွက်မှာဖြန့်ချီရောင်းချနေကြောင်းပါခင်ဗျာ။